အရင်တစ်ခေါက်ကရှုကကလိုက်တာတွေကြောင့်ကိုပြောပြပူပါရယ်အဲ့ဒီကောင်းလေးတွေမွေးရင်ဘယ်လိုပြဿနာတွေရှိနိုင်ကြောင်းဒါတွေလိုအကြောင်းတွေကိုရှင်းပြခဲ့ပါရယ်အဲ့ဒီဒုက္ခတွေကိုမကံကြင်ဘူးဘယ်လိုရှုရတာကိုမကြိုက်ဘူးဆိုရင်ကျွန်တော်အခုပြောမယ့်အကောင်းလေးတွေကိုရောင်းမွေးချီဖို့ကြံပေးချင်ပါတယ်ကဲကြည့်အောင်အခုအောက်မှာကျွန်တော်ပြောမယ့်အကောင်းလေးကရှုကီတွေကိုမွေးရတာထက်ဘယ်ကိုတဲ့
သူတို့ကိုရောင်းအမေရိကတိုက်တောင်းပိုင်းကရှင်ပြန်တွေလို့ခေါ်ပါတယ်သူတို့ဇာတိကတော့ US တောင်းပိုင်းကပဲဖြစ်ပါတယ်သူတို့တွေကယူကရိန်းနဲ့အတူဆင်ပါတယ်ဒါပေမဲ့ဝေးရတာတော့လွယ်ကူပါတယ်သူတို့ကိုလောင်ရင်အတေးလေးတွေနဲ့လည်းဝေးနိုင်ပါတယ်လောင်ရင်တွေကတွေ့ရင်သူတို့ကမိတ်ဆွေရဲ့ပုံပေါ်မှာဒါနားပါလိမ့်မယ်ဒီရင်မိတ်ဆွေရဲ့အိတ်ကဲထဲကိုဝင်နေပါလိမ့်မယ်အခုလိုယင်းဒီဘုက
ကြုံတွေကို exotic bed တွေလို့သတ်မှတ်လို့ရပါတယ်ဒီကောင်တေးလေးတွေကချစ်ဖို့ကောင်းတယ်နှစ်လိုပဲကောင်းပါတယ်သိတဲ့တွေးထားရမှာကတော့သူတို့ကမွေးရလွယ်ကူတဲ့ကောင်တွေမဟုတ်ပါဘူးသူတို့လက်ရှိဖို့ကြီးကြီးဆောင်ကျက်ရတာတွေအတော်များပါတယ်ဘီယူဆိုင်မှုများစွာပေးဖို့လိုပါတယ်ကြုံကိုမိတ်ဆွေကအိမ်မွေးအကောင်တွေနဲ့မွေးမယ်လို့စိတ်ကူးရင်ခုနကကျွန်တော်ပြောတာတွေကိုစဉ်းစားထားဖို့လိုပါတယ်မိတ်ဆွေမှလည်းတောင်းရင်ကောင်းကောင်းရှိဖို့လိုပါတယ်ဒီကြတာတခုကရှူကီတွေလောက်မွေးရတာမဆိုသေးပါဘူးဒီကောင်တွေကကျွံမျိုးနယ်ဝင်ရှေ့သွားရှိတဲ့အကောင်တေးမျိုးတွေပါသူတို့ကအကောင်တေးတော့ကင်ရွယ်တဲ့နေရာမှာအထူးတတိထားပို့လိုပါတယ်သူတို့အတွက်လောင်ရည်အကြီးတစ်ခုလိုအပ်ပါတယ်နောက်ပြီးဒီကောင်နဲ့မွေးဖို့မတင်လျော်ပါဘူး၃-၄ကောင်လောက်မွေးဖို့လိုအပ်ပါတယ်သူတို့ကလူတွေနဲ့ရင်ပါဖို့အလိုလွယ်ပါတယ်အစားတောက်လည်းတိတ်မရွေးပါဘူးရှူပီတွေထက်တော့လှုပ်ရှုပ်တက်တာတာပေါ့ဗျာသူတို့ကခွန်အားစိုက်ထုတ်ပြီးအလွန်ကစားတဲ့တဘာဝရှိပါတယ်အတော်လေးပျော်ပျော်နေတတ်တဲ့အကောင်လေးတွေပါအခုအဲ့ဒီအကောင်လေးကိုအမွေးများလာချပါတယ်သူတို့ကတင်းငယ်ပေမဲ့ညံအရန်ကောင်းတဲ့အကောင်လေးပါသူတို့ကိုတင်ကြပေးရတာလွယ်ကူပါတယ်အနေငယ်လေးကျင်တာတွေလုပ်ပြီးရင်လောင်ရင်ပြင်ကိုခေါ်ပြီးလူတွေကြားတဲ့တည်ယူသွားလို့ရပါတယ်အင်ဒေါ်အောက်ဒေါ်နေတဲ့ရိုဒန်အကောင်မျိုးဆိုတာသိထားရပါမယ်ပက်တဂိုနီယာကက်ပီကတော့သူတို့ရဲ့အကောင်ကြီးမျိုးပဲဖြစ်ပါတယ်ချက်ကိုယန်ကက်ပီကတော့အကောင်တင်းမျိုးလို့သိရပါတယ်သူတို့ကိုမွေးရတာထိနေရတာလွယ်ကူပါတယ်။ရှူကီတွေနဲ့သူတို့တခုကမြစ်ပတ်တဲ့ညံလိုတက်ပါတယ်။ဒါပေမဲ့ထူးသန်းစွာနဲ့သူတို့ကိုအချို့နိုင်ငံတွေမှာတရားဝင်မွေးခွင့်ပြုထားပါတယ်။အပူပိုင်းဒေါတာ Exotic အကောင်မျိုးစားပဲဖြစ်ပါတယ်။ရကူးနေနဲ့ဆင်တူပါတယ်။အင်ငယ်ကျူးတွေကအလွန်ပြောတဲ့ပြီးသူတို့ကိုထိနေရတာအလွန်လွယ်ကူပါတယ်။သူတို့အတွက်တောင်းရင်အကြီးတွေလိုအပ်ပါတယ်။သူတို့ကိုအပူပိုင်းအမြင့်ဆုံးတော်တွေမှာတွေ့ရတတ်ပါတယ်။အမြင့်တက်ရတာကြိုက်တဲ့အကောင်ဖြစ်တဲ့အတွက်လောင်ရင်ထဲမှာအမြင့်တက်စောကစားဖို့နေရာလေးတစ်ခုဖန်တီးပေးထားရပါမယ်။အခုကျွန်တော်ပြောပြပေးတာတွေကိုကြိုက်နေတတ်မယ်လို့ထင်ပါတယ်။ Exotic Pet အကောင်လေးတွေနဲ့ပတ်သက်ပြီးတော့အပတ်စဉ်ရှင်းပြပေးသွားမှာပါ။စောင့်မျှော်ကြည့်ရှုကြလိမ့်မယ်လို့ထင်ပါတယ်။မိတ်ဆွေတို့ရဲ့ထင်မြင်ချက်တွေကိုကွမ်းမှန်မှာလိုလက်စွာမျှဝေနိုင်ပါတယ်။ကျွန်တော်တို့ဗီဒီယိုကိုကြည့်ပြီးရင် Like and Share လေးလုပ်ပေးဖို့မမေ့ကြပါနဲ့နော်။ဘူဒူတရားပွဲအကြောင်းအရာတွေကိုအမြင့်တက်ဆက်ပေးသွားမှာဖြစ်တဲ့အတွက် Subscribe and Notification လေးလုပ်ထားကြပါ။ကျေးဇူးအထူးတင်ပါတယ်။